ကလေးစားပါဒီကနေ့မေလ17ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်လူမျိုး300လောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံအထက်ကိုထွက်ပြေးခိုလုံလာရတဲ့ဆိုတဲ့သတင်းမောင်တော်မျိုးအဝင်ထွက်ကိုပိတ်ဆို့ထားပြီးတော့သွာလာသူတွေကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်မှုတွေရှိနေလို့အပြစ်မဲ့အရဲသားရခိုင်လူမျိုး2ယောက်သေဆုံးသွားတဲ့ဆိုတဲ့သတင်းနဲ့စစ်တွေမျိုးကစပေးရှောင်နေကြသူတွေရောမျိုးအတွင်းမှာကြံရည်နေသူတွေပါစာဝတ်နေရေးအခက်အခဲဖြစ်နေကြတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ရခိုင်လူမျိုး300လောက်ဟာရခိုင်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြားကနေနေဆက်ကိုဖျက်ကျော်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇားခရိုင်အတွင်းကိုထွက်ပြေးခိုလုံလာကြတယ်လို့ဒေသတွင်းလူမှုရေးတပ်ကြွလှုပ်ရှားဆောင်ရွက်နေသူဦးထွန်းညိုကနရင်းစရာသတင်းဌာနကိုပြောဆိုပါရယ်ရခိုင်ဘက်ကထွက်ပြေးခိုလုံလာသူတွေဟာနေရာတစ်ခုမှာခိုလုံနေကြတာဖြစ်ပြီးတနေရာမှာတော့အယောက်20နောက်တနေရာမှာအယောက်60ရှိတယ်လို့သိရပါဗျ။အများစုကတော့ရခိုင်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေအကြာကနေနက်မြစ်နေဆက်ကိုဖျက်ကျော်ပြီးတော့ညမကြာမီကထွက်ပြေးလာကြသူတွေဖြစ်တယ်လို့သူကပြောပါဗျ။လက်ရှိမှာသူတို့ကို Aid Without Border AWB နဲ့ဥသိမ်းမောင်လာမာပရာဟိတာအကြောင်းတွေကစာနယ်ရိက္ခာတွေကိုအထက်အလျောက်ထောက်ပံ့ကူညီပေးထားတယ်လို့သိရပါဗျ။လက်ရှိမှာတော့သူတို့ကို UNHCR ကော့ပဇာယုံတာဝန်ရှိသူတွေကလာရောက်တွေ့ဆုံထားပြီးလာမယ့်20ရက်နေ့မှာတော့ UNHCR ကသူတို့ကိုစီရင်သွင်းပေးသွားမယ်လို့ဦးထွန်းညိုကဆက်လက်ပြောဆိုပါရယ်။နရင်းစရာသတင်းဌာနကလက်ခံရရှိထားတဲ့စီရင်တွေအရဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကခိုလုံလာကြသူတွေအထက်မှာစစ်တွေမျိုးမင်းကန်ရက်ကွက်မောင်တော်ခရီးမြိုင်ကြီးရွာရတိတောင်ပလဝကြောက်တော်နဲ့မြောက်ဦးမြို့နယ်တွေကဖြစ်တယ်လို့သိရပါရယ်ရှင်။မောင်တော်မျိုးအဝင်ထွက်ကိုပိတ်ဆို့ထားပြီးတော့သွာလာသူတွေကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်မှုတွေပြုလုပ်နေတာကြောင့်အပြစ်မဲ့ရခိုင်လူမျိုး2ယောက်သေဆုံးသွားတယ်လို့မောင်တော်ဒေသခံတွေကပြောဆိုကြပါရယ်။ခရီးမြိုင်ကြီးရွာဒေသခံ1ယောက်နဲ့ရွာသားရရွာသား1ယောက်တို့ဟာသုံးပိုင်းစစ်စီရေးဂိမ်းမှာပြစ်ခတ်ခံခဲ့ရတာဖြစ်ပါရယ်။စားကုန်မုတ်ကြီးရွာဖက်ကနေမောင်တော်ဖက်ကိုသွားတဲ့လူငယ်2ယောက်ကိုလည်းစစ်ကောင်စီတပ်ကတနက်နဲ့လှမ်းပစ်မှုတွေရှိခဲ့တယ်လို့ဒေသခံ1ယောက်ကပြောပါရယ်။သေဆုံးသွားသူတွေကတော့မောင်တော်မြို့နယ်ခရီးမြိုင်ကြီးရွာကအသက်50အရွယ်အမျိုးသားတယောက်နဲ့ရွာသားရကြီးရွာကအသက်30အရွယ်အမျိုးသားတယောက်တို့ဖြစ်ကြပါတယ်။ဘာကြောင့်အခုလိုတက်ပြဲရရဆိုတာကိုတော့မသိရှိရသေးဘူးလို့ဒေသခံတွေကပြောဆိုကြပါတယ်။သူတို့နှစ်ယောက်ဟာမေလ9ရက်နေ့မနက်ပိုင်းကရွာသားရကြီးရွာကနေသုံးမိုင်ကိုဆိုင်ကယ်တစ်စီးနဲ့လာရောက်ခဲ့ကြတဲ့ဒေသခံတွေဖြစ်ကြပြီးသုံးမိုင်စစ်စီရေးဂိမ်းမှာအထိုင်ရှာထားတဲ့စစ်ကောင်စီတပ်သားတွေကပြစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေမြို့မှာတိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်တာကြောင့်မြို့ပေါ်ကနေစစ်ပီးချောင်းနေကြသူတွေသာမကမြို့တွင်းမှာကြန့်ရှိနေသူတွေပါစားဝတ်နေရေးအလုံးတရာအခက်အခဲဖြစ်နေကြရတယ်လို့သက်ဆိုင်သူတွေကနရင်းစရာသတင်းဌာနကိုပြောပါရယ်ဖေဖော်ဝါရီလ20ကျော်လောက်ကတည်းကနေတိုက်ပွဲဖြစ်ပွားမှာကိုစိုးရိမ်ပြီးထွက်ပြေးလာကြတာဖြစ်ပါရယ်လက်ရှိမှာပါလာကြတဲ့ပတ်စံတွေလည်းကုန်သွားပြီဖြစ်တဲ့အတွက်ခမင်းတလုတ်ကိုစားရဖို့တောင်ခက်ခဲနေတဲ့အခြေအနေဖြစ်နေတယ်လို့ထွက်ပြေးသိမ်းရှောင်လာကြသူတွေကပြောပါရယ်ဒါအပြင်စစ်တွေမျိုးမှာကြန့်ရှိနေသေးတဲ့မိသားစုဝင်တွေဟာလည်းစီးပွားရေးအဆင်မပြေတဲ့အတွက်ကြောင့်မလို့ငွေကြေးတောင်းခံဖို့ရအဆင်မပြေဖြစ်နေကြတယ်လို့သိရပါဗျ။လက်ရှိစစ်တွေမျိုးမှာငွေကြေးမတက်နိုင်တဲ့အတွက်ထွက်ပြေးနိုင်ခြင်းမရှိဘဲမြို့ထဲမှာကြန့်ရှိနေသေးတဲ့လူနေစုလည်းရှိသေးတယ်လို့သိရပါဗျ။စစ်တွေမျိုးမှာလူဦးရေအနည်းအကျဉ်းသာကြန့်ရှိတော့ပြီးမြို့ပေါ်လမ်းတွေမှာသွာလာသူတွေနေပါနေက24နာရီလုံး6ကက်တိတ်ဆိတ်နေပြီးစစ်မဖြစ်ဘဲနဲ့မြို့ပြက်ကြီးတစ်ခုလိုဖြစ်နေရတယ်လို့ဒေသခံတွေကပြောပါဗျ။စစ်တွေမျိုးပေါ်ကစစ်ပီးချောင်းနေကြသူတွေရဲ့နေအိမ်တချို့ဟာလည်းဖြိုဖျက်ရောင်စားခံနေကြရပြီးလူမရှိရဲ့နေအိမ်တွေကဆန်စီစားမိသွေးစားတဲ့စားတောက်ကုန်တွေအပြင်ပန်ကာရေကတိတာစက်ပီးဆိုင်ကယ်စားတဲ့ပစ္စည်းတွေကိုလည်းနေကင်းကြောင်တောင်မှခိုးယူမှုတွေရှိနေတယ်လို့မျိုးခန့်တွေကပြောဆိုကြပါတယ်ရခိုင်ပြည်အမ်းမျိုးကိုစစ်ကူလာပို့တဲ့စစ်နေပြည်တစ်စီးနဲ့ဇက်နေပြည်နှစ်စီးဟာအာရခတက်တော် AA ကနေပိတ်ဆို့တိုက်ခိုက်မှာကိုစိုးရိမ်ပြီးတော့ကံမကက်နိုင်ပဲနောက်ပြန်လှည့်သွားရတယ်လို့သိရပါဗျ။စစ်ကောင်စီတပ်သားတွေကိုတင်ပြီးအင်အားဖြည့်ဖို့လာတာဖြစ်ပြီးတော့ကံကက်ဖို့ကြိုးစားနေပေမဲ့ကံကက်လို့ရှိရင်တိုက်ခတ်ခံရနိုင်တာမို့ကံမကက်ပေးပြန်လေဆုတ်ခွာသွားတာဖြစ်တယ်လို့ဒေသရင်းတပ်တော်နဲ့နှိဆက်သူတယောက်ကပြောဆိုပါရယ်။အမ်းမျိုးအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကို AA က၄ဘက်၄တန်းပိတ်ဆို့ဝိုင်းရံထားတဲ့အတွက်ကြောင့်စစ်ကူနဲ့ရိခါတွေကိုကုန်းလန်းကပို့ဆောင်လို့မရတော့တာကြောင့်ရေးလန်းကနေအခုလိုပို့ဆောင်ဖို့ကြိုးစားနေတာဖြစ်ပါတယ်။စစ်ကောင်စီရဲ့ဇက်ရည်ရင်တွေနဲ့စစ်နေပြည်တွေကနေလက်နက်ငယ်တွေနဲ့ဒေသခံတွေကိုပြစ်ခတ်မှုတွေရှိနေတာကြောင့်လေယာဉ်လုပ်ငန်းလုပ်ကိုင်သူတွေနဲ့
ငါလုံငယ်လုံကိုင်းသူတွေဟာစိုးရင်ကြောက်လန့်ပြီးပင်လေးပြင်ကိုမထွက်ရပဲအခက်အခဲနဲ့ကြုံတွေ့နေကြရတယ်လို့ကြောက်ပြမျိုးကငါဖက်လုံငယ်လုံကိုင်းသူတွေယောက်ကနိုင်စရာသတင်းဌာနကိုပြောပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင် ရန်ကုန်မော်လမြိုင်ကာလန်ဘီလင်းမြို့နယ်ကကျုံအိတ်တဒါဟာမေလ၁၂ရက်နေ့မနက်အစောပိုင်းကမှိုင်းခွေတိုက်ခိုက်ခံရပြီးတဒါထပ်ပိုင်းကျူကျသွားတယ်လို့ဒေသခံတွေကပြောပါရယ်မနေ့ကညကဒေါ်လင်ရီတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်ခဲ့ပြီးမနက်မိုးမလင်းခင်၄နာရီအချိန်လောက်မှာပောက်ကွဲတံတွေကိုကြားခဲ့ရတယ်လို့ဒေသခံတွေကပြောဆိုကြပါရယ်ရန်ကုန်မော်လမြိုင်ရန်ကုန်ဖ
န်ခွဲတက်ခတ်ခံရတာကြောင့်အသစ်ပြင်ဆင်ထားတဲ့ဘီလီတဒါအပြင်အရင်ကဂျုံအိတ်တဒါအဟောင်းမှကျိုးကျပျက်စီးသွားခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီဂျုံအိတ်တဒါကျိုးကျမုံကြောင့်နှစ်ဖက်ကားတွေပိတ်မိနေပြီးတဒါမှိုင်းခွဲခံရမုံကိုဘေးအဖွဲအစည်းကလှုပ်ဆောင်ခဲ့တယ်ဆိုတာကိုတော့မသိရှိရသေးပါဘူး။ဒီကနေ့မနက်မှာရန်ကုန်မော်လမြိုင်ကားလမ်းဘေးကနေရာတချို့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအင်စည်းကားတွေ၊ကုန်တင်ကားတွေနဲ့ခရီးသည်ယာဉ်တွေပိတ်မိနေတယ်လို့ဒေသရင်းသတင်းတွေမှာဖော်ပြကြပါရယ်။ကျုံအိတ်တရားဟာပြီးခဲ့တဲ့2023ခုနှစ်ဇွန်လ29ရက်နေ့ကလည်းစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA PDF ပူးပေါင်းတပ်တွေစစ်ရေးတင်းမာနေချိန်ကလည်းမှိုင်းခွဲတိုက်ခိုက်ခံရပူပါရယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့မြန်မာပြည်တွင်စစ်အကြောင်း Sky News ကရိုက်ကူးတင်ပြပေးထားတဲ့မြန်မာ Hidden War ရုပ်သံသတင်းဟာ Amnesty International UK Media Award 2024မှာရုပ်သံသတင်းဆုကိုရရှိခဲ့ပါတယ်။အပြည့်ပြည့်ဆိုင်ရာလူကြီးချမ်းသာခွင့်အဖွဲ့က PS ရှိမြင်တဲ့ Amnesty International UK Media Award 2024ဆုရရှိသူတွေကိုမေလ9ရက်နေ့ကထုတ်ပြန်ကြေညာခဲ့ရမှာမြန်မာနိုင်ငံရဲ့ပြည်တွင်းစစ်ပွဲတွေအကြောင်းရိုက်ကူးတင်ပြပေးထားတဲ့မြန်မာ Hidden War ရုပ်သံသတင်းနဲ့ Sky News ကရုပ်သံသတင်းစုကိုရရှိခဲ့တာပါ။ပဋိပက္ခတွေပြင်းထန်နေချိန်မှာစစ်တပ်ကိုတတိရှိရှိနဲ့ရေဝန်စွာခုခံတော်လှန်တိုက်ခိုက်နေကြသူတွေရဲ့ရင်းသက်ရှုမောပွဲဇလန်းတွေကိုမျှဝေဖို့အတွက် Breeding အခြေစိုက် Sky News သတင်းဌာနကသတင်းထောက်ရှုံတဲ့အဖွဲ့ဟာတော်လှန်ရေးသမားတွေနဲ့အတူတော်ရဲမှာတလအကြာနေထိုင်ခဲ့တယ်လို့ဆိုပါတယ်။လေကြောင်းအကျဉ်းချိန်တိုက်ခတ်ခံရမှုတွေလက်နက်ကြီးပစ်ခတ်မှုတွေမြေပြင်ထိုးစစ်ဆင်မှုတွေကြောင့်အတင်းအဓမ္မပြောင်းရွှေ့ခံနေရတဲ့ထောင်ပေါင်းများစွာသောအယက်သားပြည်သူတွေရဲ့တပ်တွေထွက်ဆိုချက်တွေကိုလည်းမှတ်တမ်းတင်ဖို့အတွက်အခုလိုကြိုးစားခဲ့တာဖြစ်တယ်လို့သတင်းထောက်ရှုကပြောဆိုပါရယ်။အခုနှစ်အတွက် Amnesty International UK Media Award 2024မှာစုအမျိုးအစားပေါင်း6မျိုးကို PS ရှင်းမြင်ခဲ့တာဖြစ်ပြီးစုတွေဟာ UK ကအကောင်းဆုံးလူအခွင့်အရေးဂျာနယ်လစ်တွေအတွက်ကုန်ပြူတဲ့တည်တံ့ဆူတွေလည်းဖြစ်ကြပါရဲ့ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinzia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။